သမီးကတော်တော်လှလာရင်နော်ဦးလေးကြည့်နေတာကြာပြီညနေကျရင်ဦးလေးနဲ့ဘီယာဆိုင်လိုက်ခဲ့ပါလား မလိုက်တော့ပါဘူးရှင်ဦးလေးရပါတယ်ရှင်ဒါနဲ့ဦးလေးဘာလေးများသုံးဆောင်မလဲရှင် ဟောဦးလေးကိုမာလာရှမ်းကောလေးတစ်ပွဲချပြီပါနော် ဟုတ်ဦး ဒါနဲ့သမီးကကောင်းလေးရှိ ဟုတ်ကောင်းလေးရှိပါတယ်ရှင် ဟောသူကဘာလုပ်လို့ သူကစပုံမှုလုပ်ပါတယ်ရှင်ဦးလေး ဦးလေးကပွဲသားလေသမီးကောင်လေးနဲ့စာရင်တော့ဦးလေးကဝင်ငွေလာစားပိုကောင်းတယ်သိလား ခုလေစားလို့မအဆင်ပြေလားမသိ ဆွင်ပြေပါတယ်ကောင်းပါတယ်ဝါဒီဆိုင်ကလဲရတယ်ဆိုတော့အားလုံးအဆင်ပြေတယ်လေဟုတ်တယ်အော်ဒါနဲ့ခုနကောင်မလေးဘယ်ရောက်သွား ဘူးဘုရားကောင်မလေးကနောက်ခွေးမှာပကံလေးစီးနေပါတယ်ဦးလေးကျွန်တော်ကသူ့ရဲ့ကောင်လေးပါ ဟမ်အော်မင်းကဒီဆိုင်မှာလောက်တာလား ဟုတ်ပါတယ်ဦးလေး အေးဘာပဲဖြစ်ဖြစ်မင်းလည်းရလဲစားလို့ကောင်းပါလေ ဟုတ်ကဲ့ကျွန်တော်ကလည်းဦးလေးအတွက်အထူး special လိုက်ရအနေနဲ့ကြွတ်တက်စင်းလေးပါရောထည့်ပေးထားပါတယ်ဦးလေး ဟမ် အစားအသောက်ကောင်းလို့စိတ်ချမ်းသာဝါတီကိုသာလာခဲ့ပါ